ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေဟုတ်နောက်ထပ်မိကုံးလေးမိထားတဲ့သူကတော့ဒေါ်စင်ဝါဆိုင်းမှာဟုတ်ပြီမန္တလေးမှာနေတာပါကောင်းပြီဗျာအသက်က43နှစ်ပါဆရာကြီးသူလည်းခုနပြောသလိုပဲဆရာကြီးအဲ့ဒါလေးတွေကိုအမျိုးသမီးတို့မိကုံးဆိုရင်အများအားဖြင့်ပြောလို့ရှိရနော်ဒီရွယ်သွေးဆုံးကင်တဲ့ရွယ်သမီးရဲ့သွေးဆုံးကင်လိုက်ရင်တသက်လုံးကျမကြီးချူတဲ့သွားတာပဲသွေးဆုံးများကောင်းသွားရင်စကားစင်အောင်ရှိတဲ့ဆေးအမြဲတမ်းအမှတ်တရပြောတယ်မအိုတဲ့သူအပြိုနဲ့တော့ပြန်တူတယ်တဲ့နော်။အဲသွေးဆုံးကောင်းမှုလိုပါတယ်လို့ဒီရွယ်မှာ။ဟုတ်ဆက်ပြောပါဦး။အလုတ်ကတော့ online shop ဈေးရောက်တာပါတဲ့။ဟုတ်ပြီဒါကောင်းတယ်သာသူပါ။သွေးထားတာလေးကတော့ဆရာကြီးရှင်တဲ့။အခုတာဦးအိမ်နှစ်ဖက်လုံးမှာတဲ့သွေးလုံးရှိနေပါတယ်တဲ့။တာဦးအိမ်နှစ်ဖက်လုံးမှာနော်။ဟုတ်ဟုတ်ပြီ။ဘာရင်းစားပြီးဘလို့နေထိုင်ပြုမှုရမလဲတဲ့။သွေးလုံးသေးပြီးတော့တဲ့ပျောက်သွားနိုင်မလားရှင်တဲ့။ဟုတ်ပြီစေယုံကခွဲရင်တအိမ်မှာထုတ်လိုက်ရမယ်ပြောပါတယ်ရှင်တဲ့ဟုတ်ပြီတအိမ်ထုတ်ပြီးရင်ကောတဲ့သွေးဆုံးကင်ဝေဒနာခံစားရနိုင်သလားတဲ့ကျေးဇူးပြုပြီးဖြေချပေးပါရှင်လို့ရေးထားပါတယ်ဟုတ်ပြီအဲ့တော့ဆရာတို့မြန်မာနီးရတော့မြန်မာနီးမြန်မာဟာတော့လေသုံးခုပေါ်သမီးရတက်ကဓာတ်စာဓာတ်စာနှစ်ကစေဝါသုံးကလိန်စီဓာတ်စာရေစေဝါတောက်မဲ့စေဝါရေလိမ့်နေစီရဲ့အဲ့ဒါလေးကိုမှန်မှန်လေးလို့လို့ရှိရင်ဒီယောဂသိတာသက်တာပါမှာပါလို့အဲ့ဒါဓာတ်စာပြောမယ်ဓာတ်စာအပူအေးနှစ်ခုမှာအပူမတည်ဘူးလို့မှတ်ပါလို့အဲ့တော့သမီးအဘူရှာဘူးတို့မုံဒီတို့ချင်းငန်ဆက်တို့ရှူရှဲတို့ဆက်ရှိန်တို့တင်မောတီတောင်းတို့မာလာရှန်ကောတို့ဆိုရင်အခုခေတ်ဟာလေဒါတွေကစိုင်းနေရောင်းတာလည်းအပြစ်မဆိုတာဘူးတေးစာလို့စားရတာဒီမဲ့တေးစာစားအစာပြေုံလေးအားထဲမှာအာရပြေုံလေးစားရတာအခုကအဲ့ဒါကိုတကယ့်ကိုအဝစားတော့အနည်းရှိတာပေါ့ဒီမဲ့နော်ကြောက်မလို့အဲ့လိုအစာကိုစင်ကျင်တဲ့အခါမှာအတိုင်းရှိပမာဏဆိုတော့တင့်ုံလေးစားလို့တော့ရပါတယ်မြမြတော့မစားသင့်ပါဘူးလို့နော်သူနောက်ဆုံးမေးတယ်မိကုံးလေးရပါတယ်လေတိန်သူကစင်းရုံအောင်ခွင့်ရင်တိန်မှာတဆာရယ်ဆေးဝါရယ်ဆေးဝါရယ်လိန်စီရယ်အဲဆေးဝါကြံနေဆေးဝါကြံနေဟုတ်ဆေးဝါနဲ့ပတ်သက်လို့ကတော့ဒီအထူးသဖြင့်လေဟုတ်အေးတဲ့ဆေးနဲ့ပူတဲ့ဆေးနှစ်ခုပေါ့ဆေးအေးနဲ့ဆေးပူနှစ်ခုပေါ့ဟုတ်အဲ့ဒါဘယ်သူမှမေးစရာမလိုကိုရှာဖို့တင်ကြည့်လိုက်တောက်တဲ့ဆေးလေမေးစရာရပေးတဲ့ဆေးဖြင့်ဒါပြပူနေတယ်ဆိုဆက်မတော့ပါနဲ့ရက်ထားလိုက်ပါအေးတယ်ခါတယ်ချူရဲဆိုဆက်တော့ပါဟုတ်နော်ဒါစီပေါ့နော်ဓာတ်စာခုနပြောပြီနော်ဟုတ်လိန်စီနောက်လိန်စီပြောမယ်လိန်စီကတော့ဘယ်လိုမှမမှားတာတော့အမျိုးသမီးတရာမှာဆရာရဲ့တရာတယောက်လို့တော့ပြောခြင်းတယ်ကွတရာမှာတရာတယောက်ဆိုတယောက်ကဘရလဲလို့ဆိုဟိုပိုက်ထဲမှာရှိတဲ့ကလေးပါပါတယ်အဲ့သူလေးပါအမေပူနေရင်ပိုက်ထဲကကလေးလဲဘာဖြစ်မှာတရာပူတာပေါ့အောင်လည်းအပူရင်းတစ်ခုမှာအေးကိုလဲရပါမယ်အေးလိမ့်မယ်ဆိုတော့လက်သဖြူတောင်တန်းကြီးတောင်တန်းကရုတ်ကဲ့သို့လိမ့်စည်းတွေဟာမလိမ့်သင့်တော့ပါဘူးဆရာကြီးတို့စေစားအကူကစားတော့ကလွန်ခဲ့တဲ့နှစ်30ကျော်40လောက်ကဆရာကြီးတို့လိမ့်ခိုင်းတယ်အဲဒီတော့အေးတွေများလာလို့သမီးကံအေးစိတ်အေးဥရုအေးအာဟာရအေးအခုကသမီးတွေ့ကြည့်ရုပ်ကိုထောက်ပတ်တဲ့ကံတွေလည်းပူတယ်စိတ်တွေလည်းပူတယ်ဥရုကလည်းပူတယ်အဟာရလည်းပူတော့အပူတွေလျှော့ပါမယ်အေးတဲ့အစာပဲစားရပါမယ်ကြောင့်မလို့အေးတဲ့အစာအဟာရကိုရွေးစားပါလို့ပြောချင်ပါတယ်ဟုတ်လိန်နာနေ့တနခါညကရမဲအကောင်းဆုံးပဲဘယ်လို့မှမမှားတဲ့နေ့တပီးရဲ့တနခါလေးကနေ့ဆိုအလုပ်သားတွေလည်းဟန်မပြေဘူးပေါ့နော်တနခါကဘယ်နှချိန်လောက်လိန်နေရလဲညကရမဲကတော့တစ်ချိန်ပဲလိန်ပါနေ့တနခါလေးညကရမဲလေးနေ့တနခါလေးညကရမဲလေးမှန်မှန်လေးလိမ့်ကြည့်ပါတကယ်ဝဲမပြက်လိမ့်ကြည့်ရင်သမီးတပတ်လောက်အတွင်းမှာကိုထူးခြားခြားတက်တာသွားတာတွေ့ရပါလိမ့်မယ်လို့ဟောသူနောက်မေးထားတာဆေးရုံအောင်ခွင်းရင်တဲ့တအိမ်မှာထုတ်လိုက်ရမယ်ပြောပါတယ်တဲ့အဲ့လိုတအိမ်ထုတ်လိုက်ပြီးရင်တော့တဲ့သွေးဆုံးကင်ဝေဒနာခံစားရနိုင်လားဆရာကြီးတဲ့ကျေးဇူးပြုပြီးဖြေချပေးပါအဲ့ဒါတော့သက်ဆိုင်တဲ့ခွဲစိတ်ပေးတဲ့ဆရာဝန်နဲ့အသိဉာဏ်တောင်းဆိုရမယ်လေအဲ့တော့မလိုလားအပ်တော့လို့ပူတာဆိုရင်စကားစင်ရှိတယ်မလားသမီးရေချီမမကောင်းချီမဖြတ်
လက်မမကောင်းလက်မဖြက်ကိုတော့မကောင်းတာကိုရှင်းပြထားတော့ဒါအန္တရာယ်မရှိပါဘူးဒါပေမဲ့ရှင်းတဲ့သူကတက်ကြွမှုတော့လိုပါတယ်တက်ကြွမှုရှင်းနေဆိုရင်တော့ရှင်းလိုက်ပါလို့ဆိုရက်အားပေးခြင်းပါတယ်အဲ့လိုမျိုးထုတ်လိုက်ရင်ရောတဲ့သွေးဆုံးကင်ဝေဒနာခံစားရနိုင်လားသူမခံစားနိုင်ပါဘူးသူမခံစားနိုင်ပါဘူးဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ဆရာကြီးရှင်အိမ်ရှိနေတာကတအေးမရှိဘဲနဲ့ဒီတော့ဒါထုတ်ပလိုက်တော့လေတချို့ပူတော်ကြမ်းမာသွားတတ်ပါတယ်နော်ဟုတ်ဟုတ်ပြီအားလုံးပဲအစာဝအနာကင်ပြရာရှင်ကြပါစေဗျာ